မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်အာဏာရှင်ဖျားခရိုနီကောင်းမှုဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကကျွန်တော်မေးချင်တာဂျူနာခရိုနီတွေဘာတွေမပြောခင်အိမ်မှာပတိစိတ်ဖြစ်လားတရားထိုင်ဖြစ်လားအဲ့ဒါမေးချင်တော့ကိုကတော့ပတိစိတ်ဖို့တရားထိုင်ဖို့ထက်ကျွန်တော်တို့အခုကုံစင်းနှုံးတွေမြင့်တက်နေတဲ့အဲ့ဒါပြောချင်တာဒါကြောင့်ဖျားဖြစ်ကုန်ကြတယ်ဘာကြောင့်လဲဆိုတော့မကြသေးခင်ရပဲ2000တန် bank note တွေ2000တန်ကျပ်ငွေအသစ်ထုတ်တယ်ဆိုတဲ့အခါမှာတော်တော်များလက်နဲ့စီးပွားရေးအခြေအနေဘယ်လိုဖြစ်လာမလဲဒေါ်လာဈေးရွှေဈေးတက်တယ်အဲ့မှာဖျားတတဲ့သူကတဈေးတွေမြင့်နေသူကမြင့်ရောင်းပုတ်ကုန်သွင်းကုန်တွေဒုက္ခရောက်ပေါ့နော်အဲဒါကြောင့်ကျွန်တော်မေးတာကျွန်တော်တော့မနေ့ဆိုရင်ပထမလေးပါရွတ်ပေါ့နော်အဲ့လိုစူးစမ်းကြည့်တာကိုကျော်ခါကတော့ပတိပဲထုတ်ပြီးစိတ်ပြီးလားမေးတာပါမှန်ပါတယ်ပြည်သူတွေလည်းအခုအခြေအနေကတော့ဖျားမကယ်နိုင်တော့တဲ့အခြေအနေလို့တော့ပြောလို့ရတယ်ဘာလို့လဲဆိုတော့ဒီ2000တန်ကြရက်ကအထက်မှာတော်တော်လေးကိုပြည်တွင်းထဲမှာတော်တော်လေးကိုကြရက်ရိုက်နေတယ်ပေါ့လေဆိုတော့ဒီပြည်သူလူထုကလည်းစိုးရိမ်နေကြတာဒီကိစ္စကဒီငွေကြေးဖောင်းပွားမှုတွေဖြစ်လာမလားကုန်စည်နှုန်းတွေထိုးတက်မလားဆိုတာကိုအဓိကစိတ်ပူနေကြတာပေါ့တကယ်စစ်ကောင်စီကတော့ဒီကိစ္စကိုမဟုတ်ဘူးဆိုတဲ့ပုံစံမျိုးပေါ့ဒီကုန်စည်နှုန်းတွေတက်မှာမဟုတ်ဘူးဒီငွေကြေးဖောင်းပွားမှုတွေဖြစ်မှာမဟုတ်ဘူးဆိုပြီးတော့ရှင်းနေပေမဲ့တကယ်မြေပြင်မှာကဒီရွှေဈေးတွေအိမ်ချမ်းမြေဈေးတွေဒေါ်လာဈေးတွေနောက်ဒီ73စီနဲ့စံစီစားအခြေခံကုန်စည်နှုန်းတွေကတော်တော်လေးကိုထိုးတက်နေတဲ့တန်ပြည်သူတွေကလက်တွေ့ကြုံနေရပြီဒီမကြသေးခင်ကပဲဒီအမေရိကန်အစိုးရနေပြီးတော့ဒီစစ်ကောင်စီရဲ့ဘဏ်ကြီးနှစ်ခုကိုဒီတန်ခတ်အရေးယူပိတ်ဆို့လိုက်တဲ့အတွက်ကြောင့်အဲ့တုန်းကလည်းအိမ်ချမ်းမြေဈေးတွေဒေါ်လာတွေရွှေတွေကိုကားတွေဝယ်ပြီးတော့စုကြတာမျိုးလှုပ်လိုက်ကြတယ်အဲ့တုန်းကလည်းဂီယက်ကဒီဈေးကွက်ထဲမှာတော်တော်လေးဂီယက်ထပြီးကမောက်ကမတွေဖြစ်ကုန်တယ်ဆိုတော့ဒီဟာကဒီငြိမ်သက်မသွားသေးခင်မှာဒီ2000တန်ဂီယက်ကထပ်ရိုက်တယ်ဒါပေမဲ့ပြည်သူလူထုကတော်တော်လေးကိုအခုစိတ်ဆင်းရဲနေကြတဲ့အထိကြုံနေရတယ်ပေါ့လေစိတ်ဆင်းရဲတဲ့စကားကိုကျွန်တော်ပြောချင်လို့2000တန်ကတစ်မျိုးပေါ့နော်ဟုတ်ကဲ့2000တန်အပြင်မှာပြည်တွင်းမှာရှိတဲ့စီးပွားရေးသမားတွေပြည်တွင်းမှာရှိတဲ့မိသားစုတွေကပြောတဲ့စကားတစ်ခုကျွန်တော်ဒီမှာ share ခြင်းတယ်။ဘာလဲဆိုတော့သူတယောက်ထဲနဲ့လူတန်ပေါင်း90ကျော်ကိုနေရောညောင်အိတ်လို့မရအောင်စိတ်တကွခံစားအောင်လုပ်နိုင်တဲ့သူပေါ့နော်။အဲ့ဒီကတော့ဘယ်သူလဲဆိုအားလုံးသိပါတယ်။ကျွန်တော်ဒီမေကွန်းနဲ့ပတ်သက်ပြီးဘေဒီဖွက်စရာမလိုဘူးပေါ့နော်။နှစ်3နှစ်ရှိပြီအိတ်လဲမအိတ်ရစားလဲမစားဆိုတော့ဒုက္ခပေးနေတဲ့သူကြီးပေါ့နော်။အဲ့ဒါမျိုးကိုပြောတာပေါ့။စက်ငွေနဲ့တောင်းတန်အကြောင်းလေးနည်းနည်းထပ်ပြီးပြောကြအောင်ဒီကျက်ငွေနဲ့တောင်းတန်တဲမှာတော့ဒီစင်ပြူတော်ရုပ်ပါတယ်ပေါ့လေစင်ပြူတော်ရုပ်ပါတယ်ပြီးတော့ဒီအစိမ်းရောင်နဲ့လှုပ်ထားတယ်ပေါ့အခုပြောနေကြတာတော့ဒီအစိမ်းရောင်ဆိုတာကြန့်ခိုင်ရောင်တို့စစ်တက်ရောင်တို့လားစင်ပြူတော်ဆိုတာလည်းသူတို့အတိတ်နမိတ်ကောက်ပြီးလှုပ်တယ်ပေါ့ဒီသူတို့မွေးထားတဲ့စင်ပြူတော်ပေါ့လေစင်ပြူတော်ပေါ့လေသူတို့ပြောတာတော့လားတရားဒီအတိတ်နမိတ်နဲ့ဒီတပေါင်းနေလားသူတို့ဘေးရရတွေနဲ့လုတ်တယ်ဆိုပြီးတော့လူလူကြားထဲမှာပြောနေတာဟုတ်ပြီအဲ့လိုမျိုးပြောနေကြကောင်းတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကစင်ပြူတော်ဆိုတော့ကြားပြီဆိုကျွန်တော်အများကြီးသတိရတာတခုရှိတယ်ကျွန်တော်ရင်တော့ပြပ radio station တခုမှကျွန်တော်အလုပ်လုပ်ခဲ့ဘူးတယ်အလုပ်ခဲ့တဲ့အချိန်မှာတော့ကျွန်တော်အဲ့တော့မြန်မာပြည်မှာစင်ပြူတော်ပေါ်တယ်ဆိုပြီးတော့သတင်းထွက်ခဲ့တယ်အဲ့တော့အခက်တုန်းကဗိုလ်ချုပ်ကြီးခင်ညွန်းတို့ဗိုလ်ချုပ်ကြီးတန်းရွှေတို့သွားတွေ့ကြတယ်ရွှေပြူတော်သွားပြီးတော့ဂုံတင်တာပေါ့နော်စင်ပြူတော်မင်းလောင်းပေါ်တယ်ပေါ့သွားတဲ့အခါကျတော့အဲ့ဒီစင်ပြူတော်အကြောင်းကျွန်တော်ကသမိုင်းပညာရှင်ဆရာကြီးဒေါက်တာတန်းထွန်းကိုကျွန်တော်ရန်ကုန်မှာရှိတော့သူ့ကိုကျွန်တော်ဖုန်းခေါ်ပြီးတော့ကျွန်တော်သူ့ကိုမေးတဲ့အခါကျတော့ဆရာကြီးစင်ပြူတော်ပေါ်ပြီးဟာတဲ့အဲ့စင်ပြူတော်မဟုတ်ဘူးကွာတဲ့အယ်ဘိုင်းလို့ခေါ်တယ်ဒါ Q သင်းဆွဲတဲ့စင်ပေါ့အဲ့လိုလို့ကျွန်တော်ပြောခဲ့တော့အဲ့ဒါကိုကျွန်တော်ပြန်သတိရတာပါဒါပေမဲ့ကိုကျော်ကကျွန်တော်တို့ဒီအောင်နဲ့သတိထားပြီးကြည့်ဖို့လိုမှထင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့သတင်းစာဆရာတွေဘယ်လိုချင်းကတ်တယ်လဲပေါ့။နောက်အဲ့သူပြောခဲ့တာပဲလားဒီစင်ပြူနဲ့စင်မဲနဲ့
ဘာကွာလဲသိချင်းအနေခံကြည့်ပါလားဆိုတာသူပဲပြော သူ ခဲ့ ပြောခဲ့တယ်ထင်တယ်အဲ့တော့ကျွန်တော်ပြောချင်တာဟိုဒါပေမဲ့ကျွန်တော်ထင်တယ်ဒီနောက်မှာဘာအထိပ္ပယ်တွေရှိလဲဘယ်လိုရှုပ်ဝဲမှုတွေရှိတယ်လဲပေါ့နော်အဲ့ဒါကိုကျွန်တော်တို့သိဖို့လိုတယ်အဲ့ဒါကိုပြည်သူသိဖို့လိုတယ်အဲ့ဒါကိုပြောနိုင်တာကျွန်တော်တို့သင်္သာဆရာတွေကပဲပြောနိုင်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ပြောချင်တာโอเคဟုတ်ပြီဒီ2000တန်ကိုထုတ်တဲ့အတွက်ကြောင့်စီးပွားရေးကြက်တဲမှုတွေဖြစ်နိုင်သလားဖြစ်လဲဖြစ်နေပြီဟလားအခုငွေဈေးကိစ္စဒေါ်လာဈေးကိစ္စရွှေဈေးတက်တဲ့ကိစ္စဒါပေမဲ့ local ဘိုင်းမှာဘယ်လောက်ထိခိုက်တယ်လဲဆိုတဲ့ကိစ္စတွေမှာကြတော့ကျွန်တော်တင်တဲ့စစ်ကောင်စီကဒီအကြက်တဲကိုတီးတဲ့အတွက်ကြောင့်သူဘယ်လောက်ဒီကစားကွက်ကိုဝင်ကစားတယ်လဲပေါ့နော်ဒီနေရာမှာကျွန်တော်တို့တခုမမေ့ဖို့လိုတာဘာလဲဆိုတော့စစ်ဗိုလ်ချုပ်တွေကရရချီတဲ့အလုပ်ကိုအမြဲတမ်းလုပ်လို့ရှိတယ်သူတို့ရဲ့အာဏာဆက်ပြီးတည်မြဲရေးအတွက်ဒါအစင်ဆက်လုပ်ခဲ့တာဖြစ်ပါတယ်ဦးနေဝင်းဦးတန်းရွှေဒီဘက်ခက်ပေါ့ဒီဘက်ခက်ဆိုပိုဆိုးမယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့စင်ပြတော်ဆိုတာငင်းချမ်းရေးနဲ့ကြီးပွားရေးကိုစားပြုတဲ့ symbol ဖြစ်တယ်တရုတ်တရံဖြစ်တယ်တရံဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီနေရာမှာထပ်ပြီးတွေ့တာနောက်မှဘာသွားတွေ့တယ်ဆိုကျွန်တော် ARD တရားနဲ့ကျွန်တော်တို့စကိုင်းတရားကိုကျွန်တော်တွေ့တယ်အဲ့နေရာကိုကြည့်မယ်ဆိုရင်စကိုင်းကိုကြည့်မယ်ဆိုရင်တကယ်အခုလက်ရှိအာဏာယူထားတဲ့အာဏာသိမ်းထားတဲ့စစ်ကောင်စီကိုတဘုံထတဲ့တော်လန်တဲ့နေနေဖြစ်တယ်ဒါဟာစစ်ကောင်စီအနေနဲ့ဒါကိုရချေဖို့ပြည်တွင်းမှာဖြစ်နေတဲ့အဲ့ဒီမှာကြုံနေရတဲ့အခက်အခဲတွေကိုဒီ2000တန်ချန်တဲ့ရချေဖို့ကြိုးစားနေသလားဆိုတော့လေကျွန်တော်တို့စဉ်းစားဖို့လိုတယ်ဒါမဲ့ဒီအာနာသိန်းစစ်ကောင်စီဘက်ကတော့ဟလာသူတို့ဟိုထွက်ပြောလာတာကတော့ဒါငွေကြေးဖောင်းပွားမှုတွေမဖြစ်ပါဘူးသူတို့ကဘာကြောင့်လဲဆိုတော့ဒီအကန့်အသတ်နဲ့ထုတ်တဲ့အထိမ်းအမှတ်အဖြစ်ထုတ်တဲ့အတွက်ဒီပြဿနာတွေမဖြစ်ဘူးဆိုပြီးတော့ပြောတာပေါ့လေဒါပေမဲ့တကယ်မြေပြင်မှာကြုံနေတာပြည်သူကငကိုတွေကလန့်နေပြီသူတို့ဟုတ်တယ်ဆိုတော့တကယ်မြေပြင်မှာကြုံနေတာတကယ်ကုန်စည်နှုန်းကြီးမြင့်မှုတွေခုနလိုအခြေခံစားတောက်ကုန်တွေဟိုဈေးထိုးတက်တာတွေကြုံနေပြီတချို့တွေကလာဒီအိမ်ချမ်းမြေတွေဒီရွှေတွေနောက်ဒီဒေါ်လာတွေဝယ်ပြီးတော့စုနေကြတဲ့အခြေအနေတွေဖြစ်နေကြပြီဒါကျွန်တော်တို့မြေပြင်ကနေပြီးတော့ဓာတ်ရိုက်ရရှိထားတဲ့အခြေအနေတွေပဲဒါတကယ်ဖြစ်နေတာဒါဟိုစစ်ကောင်စီပြောတဲ့ဟာနဲ့ကမြေပြင်မှာနဲ့ကတခြားစီဖြစ်နေပြီသူတို့ဘလို့အခြေအနေနဲ့ပဲထုတ်ပြည်သူကငကိုတွေကလန့်ပြီးသားဖြစ်တဲ့အတွက်ကြောင့်ဒီသူတို့မယုံကြည်တော့ဘူးဆိုတော့တကယ်ကိုဟိုမြေပြင်မှာပြည်သူကတော်တော်လေးကိုဟိုဒီထိတ်လန့်ပြီးတော့ဒီစုဆောင်းနေတဲ့အခြေအနေတွေဖြစ်နေရပါလေနောက်တစ်ခုပြောချင်တာဟလာဒီစစ်တပ်ရဲ့အာဏာသိမ်းမှုကြရဲ့အကြောင်းပဲဟလာပြည်သူလူထုကတိုင်းပြည်တွင်းမှာဒီစိတ်ဆင်းရဲမှုပေါင်း16000နဲ့ရင်ဆိုင်နေကြရတယ်ဆိုတော့ဟိုဒီလိုအခြေအနေမျိုးမှာဒီစစ်ကောင်စီကဒီညံတော်မြင့်နဲ့ဒီဗုဒ္ဓရုပ်ပွားတော်ကြီးဆိုပြီးတော့ဒီနေပြည်တော်မှာတည်ပြီးတော့ဂုံယူဝင့်ကြွားစာနဲ့လှုပ်ဆောင်နေတာဒီသူတို့ရဲ့ဝါရဖြန့်TV တွေလာဟိုဒီ channel တွေကနေပြီးတော့ထုတ်ပြန်နေတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့သူတို့အဲ့ဒီဟိုဆိုလိုချက်ကိုကျွန်တော်မှတ်ထားတာရှိပါတယ်အဲ့ဒီဟိုသူတို့ရဲ့ဟိုဒီတရားကိုလောက်ရတဲ့ရည်ရွယ်ချက်ကတော့လားဒီမြန်မာနိုင်ငံမှာတဲ့ထေရဝါဒသာသနာခိုင်မာထွန်းလင်းတောက်ပလျက်ရှိမှုကိုပြသရန်မြန်မာဒီထေရဝါဒဗုဒ္ဓဘာသာကိုးကွယ်မှု၏ဘ ਹੁ ချက်ဖြစ်စေရန်ဗုဒ္ဓမြတ်စွာဘုရား၏အေးမြသည့်အရေးအာဝါဒအောက်တွင်အားလုံးအေးအေးချမ်းချမ်းဖြင့်ပျော်ရွှင်စွာနေထိုင်ရန်ဗုဒ္ဓဘာသာငြိမ်းချမ်းမှုအေးချမ်းမှုမေတ္တာတရားသည်ဘာသာတရားတစ်ခုဖြစ်ရာဗုဒ္ဓဘာသာတရား၏အောက်တွင်ကဘာကြီးငြိမ်းချမ်းသာယာမှုရှိစေရန်ဆိုတဲ့ရည်ရွယ်ချက်နဲ့လာဒီမာရဝိဇယဗုဒ္ဓရုပ်ပွားတော်မြတ်ကြီးကိုတည်ခဲ့တာဖြစ်တယ်အဲဆိုတော့ဒီလာသူတို့ရည်ရွယ်ချက်နဲ့တစ်ဖက်မှာလုပ်နေတဲ့အခြေအနေကိုကြည့်မယ်ဆိုလို့ရှိရင်ဒီဖျားကိုတည်ခဲ့တဲ့စစ်ကောင်းဆောင်တွေကိုယ်တိုင်ကိုကလည်းလာဒီစကိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်ထဲမှာရှိတဲ့ဒီဗုဒ္ဓဘာသာတွေရဲ့ဟိုဖျားတိမ်ကျောင်းဇရက်တွေကိုလာတိုက်ခိုက်ဖြိုခွင်းမီးရှို့တာတွေလာဒီအာနာသိမ့်ပြီးနှစ်ကျော်တွင်းမှာတင်တန်ဃာပေါင်းအပါ60ကျော်ကိုဒီဟိုကြမ်းကြုတ်စွာနဲ့ဒီတက်ဖြတ်ခဲ့တာတွေရှိတယ်ဒါအပြင်လာဒီတခြားဘာသာဝင်တွေကိုလည်းအများကြီးတက်ခဲ့တာရှိတယ်သူတို့ရဲ့ဒီကိုးကွယ်တဲ့ဖျားเจ้าတွေကိုဖျက်ဆီးခဲ့တာရှိတယ်ဒါတွေကိုကြည့်ပြီးတော့ပြည်သူလူထုကဒီစစ်တပ်ဒီသူတို့ရဲ့အာဏာပါဝါအတွက်ကိုပဲဥတီပြီးတော့ဒီဘာသာရေးကိုခုတုံးလုပ်နေတယ်ဆိုပြီးတော့သုံးသက်ချက်တွေကမမှားဘူးလို့ပြောလို့ရတာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကောင်းတော့ဆွေးနွေးပေးပါဦး
ကျွန်တော်ပြောချင်တာကျွန်တော်တို့နားစင်ထုတ်တဲ့ print magazine ရှိအဲ့ magazine မှာစစ်ကောင်းဆောင်ဗိုလ်ချုပ်တွေနဲ့ဒီဆရာတော်တချို့နဲ့ကြားမှာရှိတယ် gain လောက်တာပေါ့သူတို့အဖွဲ့တွေပေါ့နော်သူတို့တွေကအဲ့ဒီအကြောင်းတွေကိုကျွန်တော်ရေးထားတာရှိတယ်ပေါင်းမိသွားတဲ့အဖွဲ့တွေကတော့စစ်ကောင်းဆောင်တွေရယ်ဆရာတော်တချို့ရယ်ပြီးတော့ crony တချို့ရယ်အဓိကပေါင်းသွားတာကတော့စစ်ကောင်းဆောင်တွေနဲ့ဆရာတော်တချို့နဲ့ပေါင်းပြီးတော့မဟာမိတ်ဖွဲ့တဲ့ကိစ္စကိုကျွန်တော်ရေးထားတာရှိတယ် ARD print မှာတော့တွေ့မှာပေါ့နော်ကျွန်တော်အဲ့မှာပြောချင်တာကတော့ကဘာမှာညံတော့အမြင့်ဆုံးရုပ်ပွားရဆိုပြီးကျွန်တော်မြင်ရတာရှိပါတယ်ဒါပေမဲ့ကျွန်တော်ဒီနေ့အဲ့ဒါကိုတရင်သာဆရာတယောက်အနေနဲ့မေးခွန်းထုတ်တာကတော့မြန်မာနိုင်ငံမှာညံတော့အမြင့်ဆုံးပေါ့နော်ရုပ်ပွားရရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တိုင်းပြည်ရဲ့စီးပွားရေးနိုင်ငံရေးပညာရေးလူမှုရေးတိုးတက်မှုတွေဟာကျွန်တော်တို့ကငရဲတဲ့ကိုသွားနေပြီမြေကြီးတဲ့ကိုဝင်နေပြီအနေဆုံးအတော်ဆုံးဖြစ်နေပြီဆိုတော့ဘာလို့ကျွန်တော်တို့ကဂုဏ်ယူပြီးတော့ကဘာမှာအမြင့်ဆုံးရုပ်ပွားတော့ကျွန်တော်တို့ကကြီးညိုပွားလို့ရမယ်ဆိုတဲ့ကိစ္စပေါ့နော်ဒါကျွန်တော်တို့တော့ဒါအတွေးပွားစရာတစ်ခုဖြစ်တယ်လို့ပဲပြောချင်ပါတယ်ဒီဖျားကြီးတဲတာနဲ့ပတ်သက်ပြီးတော့ဒီရှင်းလင်းပြသပွဲကိုပြီးခဲ့တဲ့ဇွန်လ29ရက်နေ့မှာနေပြီးတော့မှလှုပ်သွားတာတွေ့ရတယ်အဲ့ဒီအချိန်မှာပဲဟာဒီအလူရှင်102ဦးကနေပြီးတော့ကျပ်ငွေ 16.189 ဘီလီယံလှူခဲ့တယ်လို့စစ်ကောင်စီကကြေညာတယ်ဆိုတော့အဲ့ဒီထဲမှာလည်းအလူရှင်တွေထဲမှာတကယ်ဟိုဒိတ်ဒိတ်ကျခရိုနီအုပ်စုတွေပါတာပေါ့လေဆိုတော့အဲ့ဒီပွဲကိုလည်းခရိုနီတွေကိုယ်တိုင်တက်ခဲ့တာကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းခရိုနီနဲ့မြန်မာစစ်တပ်နဲ့ခွဲလို့မရအောင်ဆိုတော့နံပါတ်1အဲ့တော့ခုနပွဲမှာတော့မြန်မာပြည်ကထိတ်တန်းတထေးကြီးတွေခရိုနီတွေစီးပွားလုပ်ငန်းရှင်တွေတက်ကြတဲ့တဲမှာ CBU ခမောင်ရေး A Bank ကဦးစောဝင်းရှိန် Max မြန်မာဦးစောစောတကုံဦးဝင်းအောင်နော်ဦးဂျေဦးထွန်းမြင့်နိုင်နော်ပြီးတော့ user နာဦးထင်းမြင့်ကျွန်တော်တို့သိပြီးသားနာမည်တွေရှိသလိုကျွန်တော်တို့မသိသေးတဲ့နာမည်တွေလည်းအများကြီးပါတာကိုကျွန်တော်တို့တွေ့ရတယ်သူအားလုံးပေါင်းလာဝင်ရောက်ပြီးလူတန်းတဲ့လူပေါင်းက100ဦးရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒီမှာအလူဆုံးကတော့ဟလာ CBU ခမောင်အေးနဲ့သူစနီသိန်းပေါင်း2,200,000လူခဲ့တာကျွန်တော်တွေ့ရတယ်ပြီးတော့နံပါတ်4ချိတ်တာဦးသိန်းဝင်းစောသိန်းပေါင်း9,000ကျော်လူတာတွေ့ရတယ်ပြီးတော့ထူးခြားတာဗိုလ်ချုပ်ကြီးမိုးအောင်မိသားစုဗိုလ်ချုပ်ကြီးမိုးအောင်မိသားစုဆိုတာကအရင်တော့ကျွန်တော်တို့သိခဲ့တဲ့ဝင်းကြီးဦးအောင်တောင်းကျွန်တော်တို့ကဦးအောင်တောင်း ink ဆိုပြီးတော့မကြခင်မှာကျွန်တော်တို့ investigative reporting ထွက်ဖို့ရှိတယ်အဲ့ဒီမှာလည်းဦးအောင်တောင်းမိသားစုကနေပြီးတော့သိန်းပေါင်း9,000ကျော်လို့ကျွန်တော်တွေ့ရတယ်နောက်တစ်ခုထူးခြားတာတော့ထောင်ထဲမှာရောက်နေတဲ့အေဒင်ဦးချစ်ခံရဲ့မိသားစုကနေပြီးတော့လှူသွားတာရှိတယ်သိန်းပေါင်း15,000လှူသွားတာကျွန်တော်တွေ့ရတယ်ပြီးတော့မကြခင်ကထောင်ထဲကလွတ်လာတယ်ဆိုတော့ဥမောင်ဝိတ်ကလည်းလှူသွားတာကျွန်တော်တွေ့ရတယ်ပေါ့နော်ခရိုနီဟောင်းတွေရောခရိုနီတစ်တွေရောချိတ်တိုးဝင်ပြီးတော့လှူကြတာမျိုးတွေ့ရတယ်ပေါ့နော်ဆိုတော့ခုနကိုကြော်ခမေးခွန်းထဲမှာအဖြေတချို့ပါတယ်ဘာလဲဆိုတော့ဒီလိုလှူနေတဲ့အချိန်မှာတိုင်းပြည်ကိုငြိမ်းချမ်းတရားဖို့ဗုဒ္ဓရဲ့အရေးအောက်မှာငြိမ်းချမ်းတရားဖို့အတွက်ဒီရုပ်ပွားတော်ကိုထုစစ်ခဲ့တော်လဲပဲစကိုင်းလိုနေရာမျိုးမှာကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးအများစုငရဲရောက်နေတာကျွန်တော်တွေ့ရတာပေါ့နော်ပြာပုံရောက်နေတာကျွန်တော်တွေ့ရတာပေါ့ဆိုတော့ဟိုခုနတော့အဲ့ဒီဟိုပွဲကိုဒီဖိတ်တာလားဒီခရိုနီတို့ဖိတ်တာမတက်မနေရအကုန်လုံးဖိတ်တာဟုတ်မတက်မနေရဖိတ်တာလားမတက်မနေရဖိတ်တာပေါ့ဟိုတချို့တွေလည်းဟလာဟိုမတက်ချင်မနဲ့မတက်မနေရဖိတ်တယ်မလူမနေရဖိတ်တယ်အဲ့တော့မတက်မနေရဖိတ်တယ်ဘယ်လောက်လှူရမလဲဆိုတော့ကြိုညှိရတာရှိတယ်ကြိုပြောထားတာရှိတယ်တချို့လည်းစိတ်မသက်မသာနဲ့လာတာရှိတာပေါ့ဟုတ်ကဲ့အဲ့တချို့ကမတက်ချင်မနဲ့လာတက်ရတယ်ပေါ့နော်ဟိုအဲ့ဒီသတင်းတွေကိုကျွန်တော်ကြားမိလို့ပါ80ခိုင်နှုန်းလောက်ကတော့လာခြင်းလုံးလို့လာတယ်လို့ပြောကြတယ်ပေါ့နော်ကျန်တဲ့ percentage ကတော့မဖြစ်လို့လာမယ်မလာရင်လည်းသူတို့ရဲ့မိသားစုတွေသူတို့ရဲ့စီးပွားရေးတွေပျက်စီးမှာဆိုလို့လာတာမျိုးတွေရှိတယ်လှူတဲ့အလှူငွေတွေကိုလည်းသူတို့ချိန်ဆပြီးလှူကြတာမျိုးတွေရှိမှာပေါ့နော်ဆိုတော့လာတဲ့သူအများစုကတော့ဒီက simple language နဲ့ပြောမယ်ဆိုရင်တော့တကြိတ်တဲ့ကြံတဲ့သမားတွေမလို့လာကြတယ်လို့ပြောလို့ရတာပေါ့ဘသူတေးငတိမိုင်းပြီးရောစီးပွားရှာလို့ကောင်းတယ်ဆိုတော့ခရိုနီလက်သက်တွေခရိုနီလက်ဟောင်းတွေဟလာတရားဝင်လုပ်ငန်းတွေမောင်ခိုလုပ်ငန်းတွေ
ပြီးတော့စစ်ကောင်စီနဲ့ပေါင်းစားတဲ့သူတွေလက်နက်ဖောင်ကိုသမားတွေခရိုနီသစ်တွေလည်းပါတော့တွေ့ရတာပေါ့ပေါင်းစားရဲဆိုတဲ့နေရာမှာလည်းကျွန်တော်တို့ပြောရမယ်ဆိုရင်ငါတလောက်ကိုတချို့ကချက်စားတယ်ဒါပေမဲ့စစ်တပ်နဲ့ပေါင်းစားရကြတယ်ငါတလောက်ကိုသူကပေါင်းစားရဆိုတာသိတယ်အဲတော့သူကပေါင်းစားတဲ့သူမျိုးပေါ့နော်ဒါပေါင်းစားတယ်လို့ခေါ်တာပေါ့လက်ရှိအခြေအနေကိုစိုးရိမ်ပြီးတော့သူတို့ရဲ့လုပ်ငန်းတွေကိုမချက်တော့ပဲဆက်လုပ်နေတဲ့ခရိုနီတွေလည်းရှိတယ်အဲ့ခရိုနီတွေလည်းမတက်မတာနဲ့ဒီပွဲကိုလာရတာမျိုးတွေရှိနိုင်တယ်။နောက်တချို့အများစုကတော့ကျွန်တော်မြင်တာကတော့အဲ့ခရိုနီတော်တော်များများကတော့သူတို့ရဲ့ပိုင်ဆိုင်မှုတွေကိုပြပကိုရွှေ့ထားပြီးတဲ့သူတွေပဲဖြစ်တယ်လို့ကျွန်တော်တော့အဲ့လိုပဲမြင်တယ်ဆိုအဲ့ဒီပွဲမှာလာဒီမြန်မာမှာခရိုနီလို့ပြောလိုက်လို့ရှိရင်ဟိုဒိတ်ကျဲကြီးတွေရှိတယ်ပေါ့နော်ရှောင်းလင်းကျောင်းသူတွေပေါ့ကမ္ဘောဇာဥအောင်ကိုဝင်းတို့ဥတေဇာတို့တက်တာမတွေ့ရဘူးပေါ့နော်ဆိုတော့ဟိုသူတို့ကရောဘာကြောင့်မတက်တာလဲမတက်ချင်လို့လားပေါ့နော်ဒီဘာတွေရှိနေလဲပေါ့ဒါနဲ့ပတ်သက်ပြီးတော့ချက်လက်တွေရတာများရှိလားကျွန်တော်မြင်တာတော့သူတို့ကတော့ကျုံနေတဲ့ငါတွေပဲလေဆိုတော့ဒါပေမဲ့အဲ့ထက်မှသူတို့ကအဆင့်မြင့်တယ်ပေါ့သူတို့ပြောရရင်တော့တိုင်းဝတ္ထုဖတ်တဲ့သူတွေပိုသိမှတင်တယ်သူကရှောင်းလင်းတန်းရဲ့ဆရာတော်ကြီးတွေဆိုတော့ဒီလိုပွဲမျိုးကိုတက်ဆရာမလို့တဲ့သူတွေပေါ့ဆိုတော့အခုတက်တဲ့သူတွေကသူတို့တဲ့ဆိုင်အဆင့်နှိမ့်နေသူတွေပေါ့အဲ့ဒါကိုကျွန်တော်တို့နားလိုက်ဖို့လိုလိမ့်မယ်ထင်ဦးအောင်ကိုဝင်းဆရာကျောင်းတက်ဆရာမလို့ဘူးလားဥဒေဇတက်ဆရာမလို့ဘူးလားဆိုတော့သူတို့ကနိုင်ငံတော်ကပေးတဲ့ပွဲတွေကုန်သူတွေအများကြီးရထားတဲ့သူတွေပဲဖြစ်တယ်ဆိုတော့တက်ဆရာမလို့ဘူးဆိုရင်ဘာသဘောလဲဆိုတော့အဆင့်တူလို့ပေါ့အဆင့်တူလို့ပေါ့အဲ့ဒါမျိုးကျွန်တော်တို့တွက်လို့ရတယ်နံပါတ်2ကတော့နိုင်ငံခြားခီးကိုထွက်နေသလားပေါ့နိုင်ငံခြားခီးကိုထွက်နေပြီဆိုရင်တချို့တကယ်စစ်တပ်နဲ့အတင်းခေတ်ဆက်မှာပေါင်းခဲ့တဲ့ခရိုနီတွေကခုနကိုကြောက်ခမေးသွားတဲ့ဒီမြန်မာဘန်တစ်ခုအစိုးရဘန်တစ်ခုကိုဒီ sanction လုပ်တဲ့အခါမှာအဲ့ဘန်တစ်ခုအကြက်တဲတွေနဲ့ပတ်သက်ပြီး transaction လုပ်တဲ့အခါမှာနိုင်ငံခြားနဲ့ transaction လုပ်တဲ့အခါမှာဒီငွေအပြောင်းလဲအရွှေ့အပြောင်းလုပ်တဲ့အခါမှာ transfer လုပ်တဲ့အခါမှာအဲ့ဒီ crony တချို့ကနေဝင်ပြီးကူညီပေးနေတယ်ဆိုတော့သတင်းတွေကလည်းထွက်နေတာဖြစ်တယ်ဆိုတော့စစ်ကောင်စီကပေးတဲ့ assignment နဲ့အပြုံထွက်နေကြတာလားတချို့ကဟလာဒါမှမဟုတ်ရင်လည်းလာစရာကိုမလိုလို့ဘာကြောင့်လဲဆိုတော့အဆင့်တူတွေမလို့လာစရာမလိုလို့မလာတာလားပေါ့နော်ဘာကြောင့်လဲသူတို့ငယ်ပေါင်းကြီးပေါ့တိုင်းချင်းပေါ်ချင်းဘက်တွေဖြစ်လို့ကြောင့်လာစရာမလိုဆိုတဲ့ပုံမျိုးဖြစ်နေတာတိုင်းပြည်ဒီလိုဒုက္ခရောက်နေတဲ့အချိန်ဒီလိုကာလကြီးမှာလာဒီဟိုခရိုနီတွေထဲမှာလဲစိုးရိမ်မှုဖြစ်နေကြတဲ့စိတ်မချမ်းမမြေ့ဖြစ်နေကြတဲ့ခရိုနီတွေအခက်အခဲဖြစ်နေကြတဲ့ခရိုနီတွေလည်းရှိတယ်လို့ခုနစစ်ကောင်စီနဲ့ပေါင်းပြီးတော့စားနေတဲ့ဒီခရိုနီတွေလည်းရှိတယ်ဆိုတာတော့သတင်းတွေလည်းထွက်ပြီးသားပါဒါပေမဲ့ဒီထဲမှာမှခရိုနီတွေထဲမှာစိုးရိမ်မှုတွေရှိနေကြတာပေါ့လေဒီခရိုနီတွေအခြေအနေနဲ့ပတ်သက်ပြီးလည်းသုံးသပ်ပြီးပေါ့တိုင်းပြည်ရဲ့အခြေအနေကိုစိုးရိမ်နေတဲ့စီးပွားရေးသမားတွေရှိတယ်တိုင်းပြည်ရဲ့အခြေအနေကိုမကြည့်ဘဲနဲ့ငါတို့ခရိုနီဖြစ်ချင်တယ်ခရိုနီဘဝနဲ့ကျင်တဲ့သူတွေဘသူတေငတေမာပြီးရောဆိုတဲ့အနေထားနဲ့နေတဲ့သူတွေရှိတယ်ဒီခေတ်ဒီကာလမှာစီးပွားရေးလုပ်လို့အကောင်းဆုံးဆိုတဲ့ခရိုနီလည်းရှိမှာပေါ့နော်ရှိတာပေါ့နော်အာနာသိန်းကလေးကကျွန်တော်တို့ report လုပ်နေတာရှိပါတယ်နောက်အုပ်စုကတော့အရင်ကခရိုနီအဟောင်းနေရှိမယ်ငွေဟောင်းနဲ့နေတဲ့သူတွေရှိမယ်ခရိုနီသူတို့ကနေပြီးတော့လက်ရှိအခြေအနေကိုဆိုရဲသူတို့ရဲ့ရှေ့ရေးကိုကြည့်တယ်သူတို့မိသားစုရဲ့ရှေ့ရေးကိုကြည့်တယ်လက်ရှိအာဏာသိမ်းခဲ့တဲ့စစ်ကောင်စီတည်တိုင်းပြည်မှာရှိတဲ့နိုင်ငံရေးပြီးတော့ public administration လို့ခေါ်တဲ့အုပ်ချုပ်ရေးအဲနောက်ဆုံးအရေးကြီးဆုံးကတော့စီးပွားရေးအဲ့ဒါကိုမထိန်းနိုင်တော့ဘူးဆိုတော့သဘောပေါက်တဲ့ crony တွေပေါ့အထေးကြီးတွေပေါ့သူတို့ကစပြီးခွာနေတာကိုကျွန်တော်တို့တွေ့ရတယ်လို့ကျွန်တော်ထင်တယ်ဒီအခြေအနေနဲ့တွားရင်တော့အကုန်လုံးငါးပါးမှောက်တာတွေမဟုတ်တန်ခါစင်မှောက်မယ်ဆိုတဲ့သဘောမျိုးပေါ့နိုင်ငံရေးရောအုပ်ချုပ်ရေးရောစီးပွားရေးရောချရှုံးနေတဲ့နိုင်ငံတစ်ခုမှာအာဏာသိမ်းတဲ့ day 1လို့ခေါ်တယ်ပထမနေ့တွေကစပြီးတော့မှားခဲ့အမှားတော့စစ်ကောင်စီပဲဆိုတော့သဘောပေါက်တဲ့ crony တွေရှိတယ်လို့ကျွန်တော်တော့လို့ပြောချင်ပါတယ်ဟုတ်ကဲ့ကိုအောင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က